2020ရွေးကောက်ပွဲဝင်ဖို့အခြေခံလူဒန်းစားတွေနဲ့လယ်သမားတွေပါဝင်တဲ့ဆိုတဲ့ပါတီတစ်ခုတည်ထောင်ဖို့စီစဉ်နေပါတယ်။ဒီနေ့မှာအဲ့ဒီပါတီတည်ထောင်ရေးနဲ့ပတ်သက်လို့ပါတီဥဆောင်တည်ထောင်မဲ့သူတွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ပါတီရဲ့အမည်ကိုအခြေခံလူဒန်းစားဖို့ကမြန်မာရေးပါတီလို့အမည်ပေးထားတယ်လို့ပါတီတည်ထောင်ရေးတာဝန်ခံဒေါ်အေးအေးတင်ကပြောပါတယ်။ပါတီနာမည်ဦးတော့အမကလူဟာအခြေခံလူဒန်းစားဘဝမြင့်မားရေးပါတီလို့ပေးထားပါတယ်။ဘာလို့ပေးထားလဲဆိုတော့ဒီတို့ပြည်သူတွေရဲ့ဘဝကဟိုဒီဆင်းရဲတွေကနေပြီးတော့အများဆုံးမြင့်တယ်ပေးချင်လို့ပေါ့သူတို့ဆင်းရဲတွေနေနေတာတွေနေမောနေတာတွေကိုဟိုကခံစားနေရတာတွေကိုကိုယ်ကမြင်တွေ့နေရတဲ့အတွက်ကြောင့်သူတို့ရဲ့ဘဝလေးတွေမြင့်မြန်ပေးချင်လို့ဒီလိုရွေးချယ်လေးနဲ့မှနေတဲ့ဒီလိုမျိုးလုပ်တာပါပါတီတီထောင်ခွင့်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံနောက်တစ်ပတ်ထဲမှာသွားရောက်ရှောက်ထားမယ်လို့ဒေါ်ရီအသင်းကပြောပါတယ်။ပါတီတီထောင်ဖို့ဦးဆောင်သူဒေါ်ရီအသင်းဟာဦးမိုက်ကဲကျော်မြင့်ရဲ့ဇနီးဖြစ်ပါတယ်။ဦးမိုက်ကဲကျော်မြင့်ဆိုသူကတော့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ကိုရီးယာရှိဆိုသူဟာနေရာကိစ္စတွေမှာလက်ပေးလက်ယူလုပ်တယ်ဆိုပြီးလူမှုကွန်ရက်မှာဆွဆွဲရေးသားမှုအပြင်စာနာထုတ်ဖော်မှုတွေကြောင့်တရားစွဲခံရပြီးနောက်ထောင်နဲ့တနစ်နဲ့ဆယ်လာကြာခံနေရတာပါ။ဦးမိုက်ကဲကျော်မြင့်အကျဉ်းထောင်ကလွတ်မြောက်လာပါကပါတီမှာပါဝင်မှာဖြစ်တယ်လို့ဒေါ်ရီအသင်းကပြောပါတယ်။ပါတီရဲ့ဖွဲ့စည်းပုံစီမံစည်းကမ်းနဲ့အသေးစိတ်ချက်လက်တွေကိုတော့ပါတီတီထောင်ခွင့်ကြပြီးမှသာပြောမယ်လို့ဒေါ်ရီအသင်းကပြောပါလို့ရှင်။